ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲခိုင်နောင်ချိုမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနနှင့်မြို့နယ်ကြက်ချင်းနီအတင်းခွဲတို့ပူးပေါင်း၍ကြက်ချင်းနီရှေးဦးပြုစုနီအခြေခံမွမ်းမံတင်နန်းတင့်မြင့်ဆောင်2023စင်းပွဲအခမ်းအနားကိုမတ်လ29ရက်ညနေ3နာရီအချိန်ကလူထုအခြေပြုဗဟိုဌာန Community Center ခန်းမ၌ပြုလုပ်ဆောင်ရွက်ခဲ့ကြောင်းသိရပါတယ်ရှင်ရှိဦးစွာမြို့နယ်ကြက်ချင်းနီအတင်းဥက္ကဋ္ဌဒေါ်တိရာစုကတင်နန်းသားများအနေဖြင့်မွမ်းမံတင်နန်း၌ပူချခဲ့မှုများအပေါ်ကြိုးစားတင်ယူပေးသည့်အတွက်ဝမ်းမြောက်ဂွဏ်ယူပါကြောင်းနှင့်တင်နန်းမှရရှိသောပညာရည်များဖြင့်မတော်တဆမှုများနှင့်ဘေးအန္တရာယ်ဆိုင်ရာများကြုံတွေ့လာပါကပရာဟိတအဖွဲ့များနှင့်ပူးပေါင်းပါဝင်ဆောင်ရွက်ကြစီလိုကြောင်းပြောကြားခဲ့ပါသည်။အဲ့ဒီနောက်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနဦးစီးရရှိဒေါ်တန်တန်ထွေးကကြက်ချင်းနီရှေးဦးပြုစုနီအခြေခံမွမ်းမံသင်တန်း၌အားကျိုးမှန်တဲ့သင်ကြားပေးသောနည်းပြဆရာများနှင့်ကြိုးစားသင်ယူခဲ့ကြသောသင်တန်းသားသင်တန်းသူများကိုကျေးဇူးတင်ရှိကြောင်းနှင့်သင်တန်းသားများအနေဖြင့်ပြည်သူများအားကိုးရသည့်ကြက်ချင်းနီတက်ဖွဲ့ဝင်များဖြစ်အောင်ဆောင်ရွက်ကြစီလိုကြောင်းပြောကြားခဲ့ပြီးသင်တန်းသားသင်တန်းသူများအားသင်တန်းစင်းလက်မှတ်များပေးအပ်ခဲ့ကြောင်းသိရပါတယ်ရှင်တော့ကြက်ချင်းကြီးရှိဦးပြုစုကြီးအခြေခံမွမ်းမံတင်တဲ့တင်မြင့်ဆောင်2023မှာလာရောက်တက်ရောက်တဲ့တင်နန်းသူမမေတစင်တို့ဖြစ်ပါရဲ့ရှင်အခုလိုအခြေခံတက်ရောက်ထားတဲ့သူတွေကိုမွမ်းမံတင်နန်းဖွင့်လှစ်ပေးရတဲ့အတွက်တိလိုဒီများကိုဆရာများနဲ့တရားမေးမြန်းခွင့်ရှိတဲ့အတွက်ကျေးဇူးနဲ့မတိရတွေကိုကြည်ခွင့်ရခဲ့ပါရဲ့ရှင်ကျေးဇူးရတမိပါရဲ့ရှင်တမိနဲ့သူတငယ်ချင်းတွေကိုလည်းလာရောက်တက်ရောက်ပြီးကြဖို့ဖိတ်ခေါ်အပ်ပါရဲ့ရှင်ကြက်ချင်းဤရှေးဦးပြုစုဤအခြေခံမွမ်းမံတင်နန်းတင့်မြင့်ဆောင်2023ကိုမတ်လ24ရက်မှ29ရက်နေ့အထိနေ့စဉ်နနက်9နာရီမှ4နာရီအထိနီးပြ4ဦးဖြင့်ဖွင့်လှစ်တင် जा ပေးခဲ့ကြောင်းသိရပါတယ်ရှင်။ဒီသတင်းကိုနောင်ချိုမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကရိုက်ကူးပေးဖို့တင်ပြထားတာဖြစ်ပါတယ်ရှင်။